မင်္ဂလာပါရှင်ဖက်ရှင်နဲ့အလှပရေးရာခန္ဓာဆောင်လဲစွာတက်ဆက်ပေးနေတဲ့ Mystime မြန်မာအနေပြီးတော့ကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့မှာတော့ဖက်ရှင်ချစ်သူပြိုမေတို့အတွက် PKK Terrier Export Terrier ဆောင်လဲစွာရရှိတဲ့ဆိုင်လေးတစ်ဆိုင်နဲ့မိတ်ဆက်ပေးခြင်းပါတယ်အဲ့ဒီဆိုင်လေးကတော့မြောက်တကုံဘူဆိုပလန်မှာရှိတဲ့ရန်ကုန် Branded Fashion Shop ပဲဖြစ်ပါတယ်ဒါဆိုရင်ဘယ်လိုဖက်ရှင်အင်ကြီးလေးတွေရှိမလဲဆိုတာရီမိုနဲ့တူသွားကြည့်လိုက်ကြရအောင်နော်ဟုတ်မပဲထဲလေးကြည့်ချင်တယ်အမလေးဟိုမိုးရတီဖက်ရှင်လေးပေါ့နော်ကာဒီဂန်စတို့အဲ့လိုဟာမျိုးလေးနေမိုးရတီရောက်ပြီဆိုတော့လေအဲ့လိုမျိုးလေးနေနည်းနည်းဖက်ရှင်လေးဒီဇိုင်းလေးတွေချိန်ကြလို့ဟုတ်အော်ရရနော်ကာဒီဂန်ဆိုလို့ရှင်တော့ဒီဘက်မှာညီမလေးတို့ချိန်ထားလေးရှိမယ်မဟုတ်ဆရာလေးတွေဟုတ်ကဲ့ဆရာလေးတွေကာဒီဂန်လေးတွေဟုတ်ဒီလိုမျိုးလေးဆွဲတာလေးတွေလည်းလာရနော်ဟုတ်လားညီမဒီဘက်ချမ်းမှာဆိုလို့ရှင်လည်းတော့တော်လေးရှိမယ်နော်မဟုတ်ကဲ့တစ်ချက်တော့ကြည့်လိုက်မယ်လေဟုတ်ကဲ့ဟုတ်ဒါလေးဆိုချစ်ဆရာလေးရောမိုးရတီလေးလိုက်哦ทําอยู่เลยนี่ชื่ออ่ะเนาะโอเคๆตูซูชินเนาะซาร่าแบรนด์นี่ก็โอเคครับว้าถ้าซูเลยไมค์ดิโอเคชิโอ้มาสไตล์ปันนี่ดิว้าจิ๊ดเสียอะไรสไตล์ปันนี่เนี่ยบะยองนี่แหละละเลยเนาะดีไซน์นี่เนี่ยนอกชิ้นชิ้นนี่ชิ้นว้าสกัดนี่ดิဟုတ်ဒါလေးဆိုတော့ဟုတ် shop plan တူတူလေးပေါ့မမဟုတ်ပါရောမမဒါလေးနည်းနည်းကြိုက်တယ်ရောဟုတ်ကဲ့ဒါလေးတစ်ချက်ကြည့်ရအောင်ကြည့်လို့ရအောင်နော်မမဟုတ်ကဲ့မမလေးကင်ထားပြန်မယ်ဟုတ်ကဲ့ဟုတ်ကဲ့ပြီးတော့ဒါလေးဆိုလဲတီးလေးပေါ့မမဟုတ်ဒါလေးဆိုရှင် shooting set လဲဝတ်လို့အဆင်ပြေတိုင်းအောင် t-shirt လေးနဲ့ဘာလေးနဲ့တွဲအောင်လဲမလားအာ t-shirt လေးဆိုရှင်တော့လူငယ်တွေဝတ်တယ်လို့မျိုးလေးဘွိုင်းလာလေးနဲ့တွဲအောင်အဆင်ပြေမှာဟုတ်ဆိုတော့ဒီ t-shirt လေးကိုဘွိုင်းလာလေးတစ်ချက်တော့ကြည့်ပါစေဟုတ်ကဲ့ဟုတ်ပါမမလေးကင်ထားပြန်မယ်ရှင်အာဟုတ်ဒီမှာချမ်းစုနေလေရှင်နော်ဟုတ်ကဲ့ဟုတ်ပါအပိုင်းလာဒါလေးလာရင်ဟုတ်တယ်မအဲ့လေးပါရှင်အဲ့ဒါလေးဆိုကွက်တီပဲနော်မာယူထားရအောင်လေးနဲ့အားလေးယူလိုက်မယ်ဟုတ်နော်ချမ်းစုကြတော့ဒီဟာလေးဆိုပို့လာမလဲမာလေးချမ်းစုကြတော့ဒီအမဲလေးဆိုရှင်တော့ဟိုပါပေါ့နော်သူကဟိုအသားရေမရွေးလိုက်တယ်မာဒီရောင်လေးရလေဟုတ်တယ်ဒါလေးလည်းမထရိုင်းကြည့်ကြည့်လိုက်မယ်ဟုတ်ကဲ့ဟုတ်ပါရှင်အဲ့ဆိုရင်အော်ဒီမှာဟုတ်ဝါးဒါလေးဆိုကဲ့ Flores ကလေးဒါလေးရောင်လေးတစ်ချက်ကြည့်ကြည့်လိုက်မယ်ဟုတ်ပါဟုတ်မှာခုနအမရှာခိုင်းတဲ့တော့လေးရပါပြီရှင်ဟုတ်ဟုတ်ကဲ့ဒါလေးကဟိုအဲဒါလေးကကျတော့ဂျင်ပန်လေးနဲ့ပေါ့နော်ကျိုးတလုံးလေးခံပြီးတွေ့ရမှာမဟုတ်အာဒါလေးကကျတော့အမရွှေထားတဲ့ Flores skirt လေးနဲ့ပေါ့နော်အာတက်ဘူးမှာရှာလိုက်ပါမယ်နော်ဟုတ်ကဲ့ဟုတ်ဟိုလေးပြီးတော့မှအပေါ်ထပ်မှာလေးညီမလေးတို့ export ထည့်လေးရှိသေးရဲ့မဟုတ်ဟုတ် export ထည့်လေးဆိုမှတစ်ချက်လောက်လိုက်ကြည့်ပါဦးဟုတ်ကဲ့ဟုတ်မိုက်တယ်နော်ဘလေးဇာတွေရောမိုက်တယ်တော်တော်စုံတာပဲဟုတ်ကဲ့ဟုတ်ပါဒီကကတော့ဟိုပါပေါ့နော် blouse အရှိကြီးပေါ့ဟာ blouse ရှိကိုဒါဆိုရင်ဟိုဟာ winter တို့ပါတို့အဲ့လိုမျိုးလည်းရတယ်နော်ဟိုဟာဒါဆိုအခြေသားလေးဆိုလို့ရှင်ညရာဒီလည်းဝင်လို့ရတာပဲဟာ hoodie လေးတွေ hoodie လေးလည်းလာရောဟင်းဒီမှာချတော့ရှက်ဒါလေးဆိုရင် Japan export လေးရောမဟုတ်ဟာလား Japan export လေး Japan export လေးပါရှက်ရောဒီ hoodie လေးဆိုရင်ဟုတ်စင်ပြီမထင်နော်ဟုတ်ပါသူလည်းအမတီမိုးရတီအတွက်အမရှာနေရဆိုဒါလေးဆိုလည်းအမကတော့မိုးရတီပတ်တီလေးဟာဒါဆိုလို့ရှိရင်ဘယ်လိုလဲအမစုပေါ့အမစု brand လေးပေါ့ဒါလေးဒါလေးယူလိုက်မယ်အာပေါ်မှာကဒါလေးကြောင့်ဘယ်လိုဆိုလဲချစ်စရာလေးနော်ဒါလေးလည်းမယ်နော်ဟုတ်ကဲ့တီရှပ်လေးလည်းတစ်ထည်လောက်ထည့်ယူလိုက်အောင်မယ်ဟောမမအတူလေးရှာနေဆိုရှင်တော့အကောင်လေးအစင်ထားတယ်ဒါလေးဆိုရှင်နေဟုတ်တယ်ဒါလေးယူလိုက်မယ်ခုခေတ်ဆိုင်ဖို့ဆိုဒီကချမ်းမှာလည်းဘလေးစားလေးရှိအောင်ဟုတ်တယ်နော်ဘလေးစားလေးတစ်ထည်လောက်တော့ယူပါမယ်ကျွန်တော်ကမိုးရသည်ဆိုတော့လေ office ပါလို့ရှိရင်ဂလီစာလေးတစ်ထည်လောက်ပေါ့ပေါ့နဲ့ထောက်ဝတ်အာဒါလေးဆိုတော့သူကဟွာပေါ့ study video brand ပေါ့မှာဒီ brand လေးကလေဟိုကတင်လေးလဲလာမှာနဲ့ဆိုရင်အဆင်ပြေလောက်တယ်မှာဟုတ်အဲ့တော့မှာနဲ့ဆိုရင်ဒါ free size ပဲလားအာသူကကြတော့ size ုံရှိရဲ့မှာဟွာအာဒီကောင်လေးကကြတော့ဒီရှည်စွမ်း size ရဲ့ size အသေးဆုံးလေးပေါ့မှာဒါလေး try ကြည့်လိုက်ပေါ့နော်အဲ့ဒါအဲ့ဒီပြလိုက်မလားအာဆိုရင်အမတို့ဟွာခုနက top လေးတွေနဲ့ဝတ်ဖို့အတွက်ဟွာ pants လေးတွေယူလိုက်မယ်ပေါ့နော်ဟိုမမယူလိုက်ဟာလေးကကြတော့ style pant လေးနဲ့ဝတ်လို့ပို့လိုက်ပါတယ်မှာ style pant ဆိုရှင်တော့ဒီရှိတဲ့တန်းလေးမှာရှိပါ Okay ဒီနေရာလေးနဲ့ကြလို့ရှိရင်အော်အဲ့ကောင်လေးနဲ့ကြတော့ဒီညီမခုနယူထားတယ်လေဟူဒီလေးနဲ့ဆိုရင်အဆင်ပြေတော့တယ်အာ Okay ဟုတ်တယ်ဟူဒီလေးနဲ့အသားလေးလည်းနွေးနေတယ်ပါနော်ဟုတ်တယ်လေးစားဆိုလို့ရှိရင်တော့မှာ office wear ပုံစံပေါ်မှာဆိုလေး white lamp pad လေးကအရင်အဆင်ပြေရမှာအာ white lamp pad ထဲမှာဆိုလို့ရှိရင်ဒီကောင်လေးနဲ့ line back ကလာညီမလေးရှာပြီးမယ်နော်အာဒီအလေးလောက်ဆိုရင်တော့မှာနဲ့အဆင်ပြေတော့မယ်နော်အာ Okay
ါဆိုအဲ့ဒါလေးဝင်လိုက်မယ်เนาะကိုပါယောက်ျားလေးဟုတ်ဖက်ရှင်လေးလေးရှိရယ်เนาะဟုတ်အဆုံးရှိရယ်မှာယောက်ျားလေးတွေမှာဆိုလို့ရှိရင်ပေါ့เนาะအဲ့လိုမျိုးရှက်တွေလည်းရှိမယ်အာပြီးလို့ရှိရင်ပေါ့เนาะ rain coat တွေလည်းရှိမယ်မှာပြီးလို့ရှိရင်ဟာ t-shirt တွေလည်းအဆုံးရှိရယ်ပေါ့เนาะပြီးလို့ရှိရင်ကြောက်ဖို့ဖြစ်တို့ဒီရှင်အကုန်ရှိရယ်မှာဟုတ်အာပြီးလို့ရှိရင်ကြောက်ဖို့ပေါစာလေးလည်းရှိရယ်မှာဟုတ်ယောက်ျားလေးလည်းဒီကို shop ပဲလာထွက်မယ်လို့အဆင်ပြေတာပေါ့တော်တော်ဆုံးလေเนาะတစ်ခါလေးဝင်ရယ်အမတို့လည်းရွေးထားလေးညနေဆိုတော့တောက်ပစ်ကြည့်လိုက်ကြပါဦးเนาะဟုတ်ကဲ့ရယ်เนาะမအဖေတန်လုံးလေးကဒီဘက်မှာဟုတ်ကဲ့ပါ